ကျမအိမ်ပြန်တဲ့တတိခံဖို့လုပ်တဲ့ပေါ့နော်အာအဲ့ဟိုအချိန်ကပြီးတော့ပြီးတယ်ဒါပေမဲ့နည်းနည်းလေးနှောက်ကြရစောအဲ့အာကျမကျေးဇူးတော်ချီးမွမ်းချင်းတယ်ဟိုကိုယ့်ရဲ့တသက်တာမှာဆုနာပြောလို့မျိုးအခက်ခဲကြီးအများကြီးအာဖရာကောင်းချီးပေးတာလည်းအများကြီးရှိသလိုဂျုံနေရတဲ့ယုံ간다မှုကြီးလည်းရှိတဲ့ခါကျတော့ဖရာရဲ့ကောင်းမြတ်ခြင်းကိုအဲ့ဒီကဖုံးသွားသလိုမျိုးဖြစ်တတ်တယ်ပေါ့နော်ဆိုတော့ဖရာရဲ့အာကျေးဇူးတော်ကိုအရန်ချီးမွမ်းဖြစ်တာကအာလွန်ခဲ့တဲ့နှစ်ပတ်ကပေါ့နော်အာ ကျမတို့အတန်းထဲမှာကျမအင်္ဂါနေ့တိုင်းညနေ6:00နာရီနေပြီးတော့7:00နာရီခွဲဒီအတန်းရှိတယ်အိမ်မှာ Zoom class ဖြစ်တယ်အဲ့မှာတငယ်ချင်းတွေကအတန်းတက်စရာအာဆုတောင်းခိုင်းတဲ့အခါမှာ तू ကငိုရပြီးတော့ဖခင်ရဲ့ယေရှုရောကိုချီးမွမ်းတယ်အဲ့ချိန်မှာကျမစိတ်ထဲမှာသတိမျိုးပဲနော်ဒီအစာပြုဆုတောင်းနာရအာ तू ဘလို့ဒီလောက်ထီတော့ငိုလို့ငိုရဖို့လိုမလားဆိုတဲ့ဟာအဲ့ချိန်မှာဟို तू ပြောတဲ့စကားလုံးတွေကဘောနော်အာကိုတော့အသေးစိတ်တရားဆိုကျွန်တော်တို့ကဂယူးဆိုင်တယ်ဒီအတန်းကို ဒီလိုမျိုးမှာဟိုအခက်အခဲတွေရှိပြီမြဲ Zoom တွေ COVID တွေရှိပြီမြဲယောဂတွေရှိပြီမြဲဒီလိုမျိုးအာကိုရောအစားပြုတ်ခွင့်ပေးတဲ့အတွက်ဆိုအဲ့ဒီပြောတဲ့အရာတွေကကျမရဲ့နှလုံးသားဘောဗောနော်အင်မတန်မှစကားပြောတာဖြစ်တယ်အာဒီဒီနေ့ကအာဒီပုံမှန်ဝတ်ပြုခြင်းကနောက်ဆုံးဖြစ်တဲ့အတွက်ကျမသတိဆာလဲ အာဒီနှစ်မှာလည်းဆရာကြီးပြောချာသူမျိုးပေါ့နော်တနစ်စာကျမအာအတူချုပ်ပြီးတော့တသက်ခမ်းမယ်ဆိုလို့ရှိရင်ကျမတို့အတင်းတော်ရဲ့မူတူတူပွားတော့နည်းပေါ့နော်ဆိုတော့တူပွားတော့နည်းဆိုတဲ့တိုက်ဖရာရှင်ကကျမရဲ့သက်တာမှာတနစ်လုံးကိုခြုံငုံပြီးကြည့်တဲ့အခါမှာတကယ်ပဲဖရာရှင်ကအာဒီတနစ်လုံးစာမပြောခင်မှာဒီစမက်တာမှာဆိုလို့ရှိရင်ကျမအင်ကာနိကပဲအတန်းပြီးသွားပြီပေါ့နော်ဆိုတော့ဒီစမက်တာကကျမတို့ပြင်လဲပင်ပန်းတယ်အားတဲ့ချိန်လဲမရှိဘူးဒါပေမဲ့ကျမရဲ့အသက်တာထဲမှာတကယ် အကျိုးရှိရှိနဲ့အလုပ်လုပ်နိုင်တဲ့ semster တစ်ခုဖြစ်တယ်ကျမအရင် semster တွေကအကျွေးတွေအားလုံးလဲဆာအကျွေးတွေပေါ့เนาะအားလုံးလဲကျမဆက်နိုင်တယ်အချိန်ပြည့်တောင်းတက်တယ် part time တစ်ခုအလုပ်လုပ်တယ်အာပြီးတော့ part time တစ်ခုလုပ်တဲ့အပြင်အဲ့အစာအကျွေးတွေလဲအကုန်လုံးပေးနိုင်တယ်ပြောရရင်ကျမရဲ့ grade ကလဲအာကျေစွတော့ちゃうအကောင်းကြီးမဟုတ်ပြီမယ်ပေါ့เนาะအာ အခုဒီကျမမောင်လေးနဲ့ကျမအဲ့ဒီကွန်ပျူတာជីဘီအတထွက်လာဆိုတော့နည်းအောင်ဆလုံးကပျော်ကြလीအားငါအမကဘလောက်နင်းမကဘလောက်ဆိုပြောကျမမောင်လေးကကျော်ကျမဟောစာတိတ်မတော်လို့တီထားတာဩဆိုတော့အားနဲ့ငါတကားမလို့ဘီဘီကလွယ်ပြီးမရဘူးဘောနော် A နဲ့ B ကလွယ်ပြီး CDDD မရဘူးလို့ဆိုတော့အားနဲ့သူကမမီရုံဟုတ်လို့လားဒီမလေးကြိလိကြိလိတွေ့လား อืมเข้าตาပဲအဲ့ကြောဟိုအရူကလွယ်လို့နင်းရတာအဲ့ဆိုဘလုပဲပြပြလीတော့ကိုယ့်ရဲ့မြန်မာပြည်နေចောင်းလာတက်တဲ့မြန်မာပြည်ပညာရေးစနစ်ကနေជីပင်းလာတဲ့သူအတွက်အာဒီမှာအမှတ်ကောင်းဖို့ဆိုတဲ့ຫຍါကကိုယ်ငွေချင်းတွေကစာကိုတီနာလဲသဘောပေါက်ပြီးလှုပ်တယ်ကိုကကြတော့အချိန်မီပြီးဖို့အတွက်လှုပ်တယ် ဆိ 1> so, so, 1ုရဲခါကျတော့မတူဘူးပေါ့နော်ယုံကန်ရတဲ့ကျေးဇူးတော်เจ้าဒီမှာအသက်အရမ်းငယ်တာမဟုတ်ပြီမယ်ငယ်တဲ့ချိန်မှာတက်ခွင့်ရတယ်ဒါတော့ကျေးဇူးတော်တစ်ခုပေါ့နော်ဒါမဲ့ကို့မှာယုံကန်ရတဲ့ချိန်နေရှိရခါကျတော့အဲ့လိုမျိုးဒီ semester မှာဆိုလို့ရှိရင်ကျမလှုပ်တဲ့အလုပ်တွေလည်းလုပ်နိုင်တယ် semester တွင်းမှာကျမအလုပ်အများကြီးပြီးတယ်ပေါ့နော်ပြီးတော့ဒီနှစ်တစ်နှစ်ပတ်လုံးပြန်သွားမယ်ဆိုလို့ရှိရင်တူပွားတော်နှစ်ဆိုတဲ့အချိန်ဟိုဆက်ဆောင်ပေါ်อยู่တော့တူပွားချင်းတော့မရှိသေးဘူးပေါ့နော်ဆိုတော့ဒါပေမဲ့ကြိုးစားရှင်ကတကယ့်ကိုကျမတို့ဆိုလို့ရှိရင်ကျမအရင်တုန်းကအမေရိကကိုကျောင်းစားတဲ့ချိန်မှာ ကျမနဲ့အတူတူចောင်းတက်တဲ့ဒီနိုင်ငံတကယ်ချင်းတွေအားကြရဲအလုပ်တစ်ဖက်နဲ့ကျောင်းတက်တဲ့ခါရိအရန်အားကြရဲကိုကနိုင်ငံတကာကျောင်းသားဖြစ်တဲ့အတွက်လှုပ်ခွင့်လည်းမရှိဘူးအဲ့လိုမျိုးပေါ့နော်အဲ့လိုအရန်အားကြရဲတဲ့ယာတွေကဒီဆီမက်စတာမှာဖျားရခြင်းဖြစ်ခွင့်ပေးတယ်အာကျောင်းမှာလည်းလှုပ်တယ်ဒီကျောင်းရဲ့ Aurora Robert University မှာလည်းတည်ရွင်ပေါ့နော်ကျမအမေရိကကိုစားရောက်တဲ့ကဒီနှစ်ဆိုလို့ရှိရင်အမေရိကကိုရောက်တာ၅နှစ်ရှိသွားပြီပေါ့နော်ဆိုတော့ကျမအမြဲတမ်းဝင်ခံခဲ့တယ်မောင်လေးစီမှာလည်းပြောတယ်ငါအလုပ်တဲ့အလုပ်လှုပ်မယ်အလုပ်လှုပ်တဲ့ခါက ကုမ္ပဏီမှာမလောက်ဘူးလို့ငါငါဖျားမှုတော်ဆောင်ဖြစ်တဲ့အတွက်ဖျားမှုတော်လုပ်ငန်းမှာပဲငါလှုပ်လှုပ်မှာဆိုပြောတော့ तू ကတော့ဟိုမောင်နှမအချင်းချင်းလေးဖြစ်တယ်တလောကလုံးမှာမှဒီအမေရိကမှာကိုးနှစ်ယောက်တည်းပဲရှိတယ်ဆိုတော့ तू ကတော့နည်းနည်းကြီးကျယ်တယ်လို့ခံစားလိုက်ဒါမဲ့တကယ်ကြွေးကြော်ဝန်ခံခဲ့တဲ့အချိန်ချက်ချင်းတော့မဖြစ်ဘူးငါနှစ်အကြိမ်မှာဖျားခြင်းကဒီအမေရိကရဲ့တရဝင်းမင်နစ်တာစတက်တဲ့အောင်ချကွင်ပေးတယ်ဗောနော်အဲ့ဒါကဆိုတော့တကယ်ဖျားရဲ့အကျဉ်းဆုံးတော့ဖြစ်တယ်ကို ပြေသွားလို့ရှင်ကျမအရင်ဝမ်းတာကွာကျမနောက်ဆီမစ်တာဆိုចောင်းပြီးတော့မယ်ပေါ့နော်ဆိုတော့ဒီတချို့လူကြီးကအခုကျမတို့မြန်မာလူမျိုးတွေမှာဆိုရှင်ဖွေးရတဲ့လူအများများတဲ့ဒေါက်တာဖွေးလေတားများတဲ့အကြောင်းပြီးသွားတဲ့ခါမှာတို့တို့မဟုတ်စရာအလုံးမရှိဘူးပေါ့နော်ဟိုအဲ့လူမျိုးဒီတို့ပေါ့အမယ့်နေရးနဲတယ်တာမဲပဲဖះရှင်ကဂျေဇု့တို့အကြောင်းကျမမမန်ထားရတဲ့ အခုဒီအဖြူဒီနဲ့အလုံးလုံးမယ်ဆိုလို့ရှိရင်လေသူတို့ကကံလန်းပြီးသားကျွန်မကကနေပြောအချိန်မအားသေးရွတ်ပေါ့နော်ဟိုចောင်းတပည့်နဲ့ဆိုတော့အဲ့လိုမျိုးတွေပြောရှင်တကယ်ကျွန်မမြန်မာပြည်ထဲမှာအားစားအဲလေးစားအားကြရတဲ့ဆရာကြီးကြီးတွေနဲ့လဲကျွန်မဒီနေ့ထဲမှာဆိုလို့ရှိရင်အတူတကွာအလုံးလုံးခွင့်ဖျားရှင်ကပေးတယ်ပြောရှင်အာကျွန်မနောက်ထပ်ဝန်သားတကွာမိင်္ဂလာပွဲတခုလုံးကိုပေါ့နော်ဟို event plan wedding plan အဖြစ်ကျွန်မလုပ်ခွင့်လဲရတယ် ဒီအောက်အဒီထူဆာမြို့မှာရှိတဲ့နေရာကိုကျမတို့ကမိင်္ဂလာပွဲအသအဆုံးစီစဉ်ရတာဆိုလွယ်တယ်ဒါပေမဲ့တခြားစတိတ်မှာရှိတဲ့ဟာကိုစီစီရတဲ့ခါမှာတော်တော်လေးကိုမလွယ်တဲ့အပိုင်းတွေအများကြီးရှိတယ်ဆိုတော့အဲ့ပွဲတစ်ခုလုံးဆိုအစားတောက် decoration ဒီအကုန်လုံးသတို့သမီးရဲ့အာသတို့သမီးနဲ့သတို့သမီးရန်ရဲ့ဝတ်စုံကလွယ်ပြီးတော့ကျန်တာအလုံးသတို့သားဒီအကုန်လုံးအစားအဆုံးကျမခြေကျမလက်ပေါ့เนาะဆိုတော့ပြောချင်တာက ကိုယ့်စိတ်မှာလည်းမရှိတဲ့တခြားစိတ်မှာတကယ်ဖရာရှင်ကကျမဆန္ဒတည်းမှာရှိတဲ့အရာတွေပေါ့နော်ကျမရဲ့စိတ်ထဲမှာခံယူထားတာအမှုတော်ဆောင်တူဦးကဖရာเจ้าမှာပဲမထူးဂျုံရအောင်စံတဲ့နေရာမှာလဲလုံနိုင်ရမယ်ဆိုတဲ့အရာလေးတွေဖရာရှင်ကမြေမာပြီမှာမပြေဆုံးခဲ့တဲ့အိမ်မဲယူပါုံလေးတွေတကယ်ပဲတူပွားရောနည်းဆိုတဲ့အတိုင်းဒီအရာတွေကလဲကိုယ့်ရဲ့သုဂျေစုတွေတူပွားခြင်းတစ်ခုပဲဖြစ်တယ်ဆိုတဲ့အရာပေါ့နော်ဖရာရှင်ရဲ့ဂျေစုတော့ကိုအဲ့ဒါအဲ့ဒါလဲချီးမွမ်းခြင်းနဲ့ပြီးရင်တကယ်ပဲကျမပူပြီးဝမ်းသာတဲ့အရာက အာဒ uh, ီနေ့ theme မှာဆိုလို့ရှိရင်လည်းအားလုံးတည်ပြည့်တဲ့အတိုင်းပဲအာတိတ်ခါတော်ရမင်္ဂလာတင်လဲဘုရားရှင်ကရရှိစေတယ်ပြီးရင်နောက်တစ်ခုထူးခြားတာကပေါ့เนาะကျွန်မနားလည်ထားတာအเจ้าတစ်ခုကိုရှင်းမဲ့ဆိုလို့ရှိရင် application တင်ပြီးမှာအဲ့ဒီ application ပေါ်မှာအမစ်ရှင်ທີມကလက်ခံပြီးရောအပရုဗ်လုပ်တယ်။ဒါမဲ့ကျေးဇူးတော်ကြောင့်ဖျားရှိကလုံးလိုက်တယ်ဆိုလို့ရှိရင်တကယ်ကို supernatural ဖြစ်တယ်။အခုကျမကဒီမင်းတို့အပရုဗ်ဖြစ်သွားပြီပါတော့နော်။ application တော့မတင်ရသေးဘူး။ဒါမဲ့ emission team ကကျမကိုအပရုဗ်ဖြစ်သွားပြီဖြစ်တယ်လို့ဆိုတော့နောက် semester မှာတော့မှကျမအတန်းတွေယူလို့ရပြီ။ဒါမဲ့ကျမကစာများတဲ့အတွက်မယူချင်သေးတာပဲရှိရှေ။ဆိုတော့ the แก่นพยายามเอาดีอาเลริกาพยายามพยายามหมอตัวแท้มาป่าวเนี่ยคามากูเนี่ยอตันพอตังค์เชิญนี่แท้กูอ่ะปูบี้ตั่นนี่ล่ะจวนนี่ล่ะสว่าไม่เข้าปูโหจม้าเนี่ยอัตอตันแท้มาส่วนรุ่นจม้าก็อันยันซงเดิมมาษย์เดพอตึ่มตอภูมิอตันเดิมมาแล้วเมงกะลีอ่ะกูเตี่ยวแท้เสียแล้วอู้ซาไปแซ่มี้ไล่ถ้าไม่อยากปูเตียอ่าเสียแล้วตีมาจมเราตีนยุเสียแล้วตีมาด็อกเตอร์รีเซลตันส่วนรุ่นตัวก็เลยเมงกะลีเตี่ยวซาซิสเตอร์เลียน as you want to try sister le so the she long call la <laughs> da ba ko takha ma mi ya au da mae phaya shin ga take bae di ah tu ye amu do lo nga ma pa win thong pyu khwin pe de alu myo wa sa bwe daw ma ya ti pe mae phaya de ga di min twae approve paw bi ya sa bo no phaya shin ga take kaung chi pe de pyo shin chma naw tha athu wan ta da khu wa di pike de di naw song final ma bo no ကျမတို့ဒီမြန်မာလူမျိုးတွေ ORU မှာတတတာအများကြီးရှိတယ်။အဲ့ထဲမှာကြောင်းသား9ယောက်က depression ခံစားနေတယ်။တစ်ယောက်ကကြတော့ညအိပ်မပျော်တော့ဘူး။နောက်တစ်ယောက်ကကြတော့ထမင်းမစားတော့9ရက်ရှိပြီ။ပြောရရှိနောက်တစ်ယောက်ကတော့အာစိတ်ကအတန်းညီပိုင် drop အတန်းညီပိုင်ဖြုတ်ကုန်တာ။အဲ့လိုမျိုးကျမရဲ့ကြောင်းသားတွေတော့မဟုတ်ဘူး။ဒါပေမဲ့အာကျမနဲ့တော့တနီတနီ သူဝိုင်ဒေါ်နီလာအဖင်တော့ပတ်သက်တယ်။သူတို့ကသူတို့ဒီရဲ့ဒီအာဒီမြန်မာចောင်းသားလေးတွေရဲ့ကလည်းကို့ရဲ့မြန်မာချင်းချင်းဆိုသူတို့อ่ะအယုံကြည်မရှိဘူး။ငွေချင်းချင်းတောင်းမှသူတို့ဒီရတဲ့နောက် quyền มาပြန်ပြီးအတင်းပြောတယ်ပေါ့နော်။ဒီငါတို့ကိုပြန်ပြီး judge တယ်တဲ့။အဲ့ဒါကျွန်တော်ဆိုပြီးတော့အဲ့ငါးယောက်ကရှိနေ냐?ကျွန်မမသိဘူး။သူတို့ကလည်းကျွန်မဆီလာတော့လာခြင်း ਨੇ ။ဒါပေမဲ့မြန်မာလူမျိုးဖြစ်နေတော့သူတို့က trust မဖြစ်ဘူး။အဲ့ခါကျတော့ နောက်ဆုံးဒီအပူဒီစီပဲသွားသွားအမေရိကန်ပဲသွားသွားဒီသူတို့ရဲ့ဟိုပြောတဲ့ကြံစည်တာနဲ့ပတ်သက်ရင်ကြီးခန်းမြေခန်းနားလေတာကကျမတို့မြန်မာချင်းချင်းကပိုနားလေတဲ့ခါကျတော့နောက်ဆုံးကျမဆီကိုရောက်လာတယ်ဆူတောင်းပေးတဲ့ခါမှာတကယ်ပဲလွမြောက်ချင်းရတယ်အဲ့ခါမှာသူတို့ရင်ထဲမှာခံစားနေရဟာလဲကျမခံစားရတယ်ဆူလဲဆူတောင်းပေးတယ်ပြီးတော့အဲ့လိုကျမဆိုအယံပင်ပန်းနေအယံလက်လှတအားများတဲ့အတွက် ကျမရဲ့စာသေးစာကြည့်တဲ့ချိန်တွေအများကြီးရော့သွားတယ်တပိမဲကျမအသက်9ရောက်ကိုကဲနိုင်လိုက်တယ်ဆိုရဲရတကွာပေါ့နော်ဆိုတော့ဒီမှာကကျမရှင်တာကကျမတို့လူ international <im> ច <im> ောင်းသားမဟုတ်တဲ့အတွက်ဒီမှာမိပိုင် ਨੇ နေရတဲ့အတွက်ចောင်းတတ်တာကတို့အတွက်လွယ်မဲ့လို့ထင်နေဒါပေမဲ့တို့မှာမိပိုင်ရ support ခြင်းမရတဲ့ခါတွေအဲ့လိုမျိုးအထီးကျန်တယ်တယောက်ဆိုလုံးဝထမင်းမစားတော့ဘူးပေါ့ပေါ့နော်အဲ့လိုမျိုးအခြေအနေကတော်တော်လေး state <itation> ကတော်တော်လေးမကောင်းတော့ဘူးပေါ့နော်ထမင်းမစားတော့ဘူးမအိပ်တော့ဘူး အဲ့အဲ့လိုမျိုးရိအဖွဲ့၄ရောင်လုံး ਨੇ တွေ့တဲ့ခါမှာကျမကအဲ့ဒီဒေါက်တာ approve the admission team ကကျမကို၄နိုင်ခွဲမှသူတို့ရုံခန်းကိုလာဖို့ချင်းတယ်ကျမကလည်းအဲ့ဒီလူနာလူနာကြီးလို့ပြောမှာပေါ့နော်ဒီ kelgi vario ဆူတောင်းပေးတယ်သူတို့ပြောတာနားထောင်ရင်လည်းကျမကဆရာတွေနဲ့ချင်းတာကိုလွန်သွားတယ်ဖုန်းတွေလည်းဂုံပိတ်အကုန် off ထားတော့အဲ့နဲ့အဲ့ဒီ admission team တွေကကျမကိုလာရှာတယ်လာရှာတဲ့ခါကျတော့ကျမကရုံခန်းမှာကျမကဆူတောင်းနေတယ်ငိုနေကြတာကြားတဲ့ခါမှာဆရာက

အအကျ uh, ိမ <a ction> ့ and and ်မဲ့နေကိုဒေါက်တာအပရုဖ်လိုက်ပြီးတဲ့လာတက်လိုက်တော့ရပြီဆိုပြီးတော့အဲ့လိုမျိုးနဲ့ကျွန်မသူသဘာဝကိုကိုင်ရနေတဲ့အချိန်တော့ဆုံးရှုံးပြီမဲ့ဖះရရှိတာသဘာဝလို့နီလန်းတဲ့အလောက်လောက်တာဖြစ်တယ်ဆိုတော့ဖះရဲ့နာမအတွက်ကိုပေးဆက်လိုက်လိုက်ရတဲ့အချိန်တွေကဖះကပြန်ပြီးအချိုးပေးတဲ့ဖះတကင်ဖြစ်တဲ့အ धिक ကျွန်မဝမ်းသာတာကအဲ့ဒီကလေး၅ရောက်ကဗောနော်ကောင်းဖို့စော်နေအတန်းပြီးသွားတဲ့တော်တော်လေးကိုဟိုသူတို့ရဲ့ပြန်တိုင်ပြောရတဲ့ခါမှာ โทรลี้ใส่ไม่กลมมีบะริเยอะจอมโลหูตะเตไขยเน่บ่เนาะจม่าဒီมาရှိတယ်มีบะริပြောခြင်းน่ะကိုးသားသမီးดิจောင်းตะเดခါมาเยซูပြုတ်ပြီးอนาเลไปပါตรုတ်ကိုใส่ตะขุนอาไปเสต้าเหยဒီนี่จောင်းมาဘယ်လိုဖြစ်လာလဲဆို뢰အရာလေးတွေมีบะริเยบ่เนาะจม่ามีบะริကိုသုံးมาတော့မဟုတ်บ่เนาะจม่าဘက်ကနေပြီးတော့သားသမီးဘက်ကနေခံစားရတဲ့ဟာเนี่ยตรုတ်ดิเยဖြစ်တဲ့အခြေအနေကိုจม่าကြည့်တဲ့ခါมา တော်လို့စိတ်မကောင်းတာကအာကျမအဆုံးတက်နေနေပေါ့နော်ကျမတို့ရဲ့သားသမီးတွေចောင်းပြန်လာတဲ့ခါမှာနင်တို့ចောင်းမှာသမင်းဆားတာအဆင်ပြေလားဒါမှမဟုတ်စာရီလိုက်နိုင်လားပပနူနူကဘာကူငီပေးရမလဲအကေွင့်တက်ကတူတက်နေတဲ့ចောင်းသားတွေဆိုလို့ရှိရင်တို့ discount တွေတို့ရဲ့ promotion တွေကတို့ရတဲ့ scholarship တွေကမကာဘာဘူးဆိုမကာဘာနိုင်ဘူးမိပါ ड़ी ဘက်ကနေပြောအကျွေးနဲ့ပေးနေရတယ်ဆိုလို့ရှိရင်လေ သားအဖေကစ조사ပြိမဲ့အမေတို့က조사ပြိမဲ့သားတို့조사တော့ဆိုတဲ့အရာလေးတစ်ခုပေါ့နော်ပြောပြချပါဒီကျမအ young ဝတ်တာလေအဲ့ကလေးငါရောင်းနဲ့တွေးတဲ့ကာပါတို့တို့ဒီကဒီတိုင်းဆက်သွားမယ်ဆိုလို့ရှိရင်ကိုကိုကိုသူဆုံးတစ်ခုပြုတ်လုံးနိုင်မဲ့အခြေအနေအထိရောက်နေဖြစ်တယ်အဲ့ကျွန်တော်တခါတည်းဒီကျွန်မတို့ကယုံကြည်သူဖြစ်တယ်ဖခင်เจ้าမှန်မှန်သွားတယ်ဆိုတာနဲ့ပဲဟိုမပြောပဲနဲ့ပေါ့နော်ကိုသားသမီးတွေကိုဘယ်เจ้าပဲတက်တက်အသန်းဤအမတ်ဒီအရှိုင်းမကောင်းရင်တော့မသားသမီးတွေကိုပေါ့နော် ਉਹ ခ ዩ ဆိုင်ပေးပါအသက်ဘလောက်ကြီးကြီး24ပဲဖြစ်ဖြစ်30ကျော်ပဲဖြစ်ဖြစ်40ကျော်ပဲဖြစ်ဖြစ်ခြေဆုပြုပြီးတော့အဆင်ပြေလားဆိုတဲ့အရာလေးပေါ့နော်ဒီမှာရှိတဲ့မိပါရီယာလေသားသမီးတွေကိုចန္တာសាပိုင်းကိုမគូរងីပေးနိုင်လေရဒီစကလုံးလေးကသူတို့ကတခါဆိုရேအခက်မသိမ့်ပဲနဲ့ ਉ မဖီတာလဲဖြစ်နိုင်တယ်စိတ်ဆိုးပြီးတော့ငေါငေါ့ပြီးတော့လဲထွက်သွားတာလဲဖြစ်နိုင်တယ်ဒါပေမဲ့တို့ရဲ့စိတ်ထဲမှာဒီဟာလေးကမိဘရဲ့មេត្តាអូខាន្សោះពួនအတွက်ဒီគលីង້າយោអាភិញចំមទិនខန်းសាអញ្ញាយရတယ်បងนาะအអាចោមានបារី ও លេអមេត្តាយកកាន់ជាပါတယ်លូសរោឌីសេមស្ទាឌីតនិតតាប៉លុំមកភះអាရှင်កាត γκεκριਵੇਂ ទូទូជាជាចំមមិនលុបព្រឹរអលុឌីលុខွင့်បេរអិនធឺណេសិនលេវលណេលទឿខွင့်បេរត γκεκρι គមៀមប៊ីដេម៉ាត γκεκρι ភះបេដេដេជឯទំភុននីរេសារីនេអលុឌូទូលុខွင့်បេរ အကြောင်းလဲကောင်းမွန်စွာနဲ့ပေးခွင့်ပေးတယ်ပြောရှိအသက်9ရောက်ကူကယ်လိုက်နိုင်တဲ့အတွက်အဲ့ဒီအတွက်လည်းဘုရားရှိရဲ့ယေရှုကကိုချီးမွမ်းပါလေလို့ကြားနာသူရောက်စီရဲ့ပေါ်ဘုရားရှိန်ကောင်းချီးပေးပါစေ